ီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်မြန်မာနိုင်ငံမှာစစ်အာဏာသိမ်းပြီးတဲ့နောက်နှစ်နှစ်နီးပါးအတွင်းနိုင်ငံတဝန်းမှာခရီးရန်ဖျားเจ้าတွေအပါအဝင်ဘာသာရေးဆိုင်ရာအထွတ်မြတ်ထားရာနေရာတရားကျော်ဖျက်ဆီးခံထားရတယ်လို့ဇန်နဝါရီလ16ရက်နေ့ထုတ်အာရှကက်သလစ်အသင်းတော် UCA ရဲ့သတင်းလောကဖော်ပြထားပါတယ်တစ်ချိန်တည်းမှာပဲစကိုင်းတိုင်းရေဦးမြို့နယ်ချမ်းသာကျေးရွာမှာဇန်နဝါရီလ15ရက်နေ့ကခရီးရန်ဘာသာဝင်တွေဖျားเจ้าတက်ဝတ်ပြုဆူတောင်းကြတဲ့တင်းငွေနေနေမှာပဲခရီးရန်ကက်သလစ်ဖျားเจ้าမိရှုခံရတယ်လို့ဒေသခံတွေကပြောလာပါတယ်ဖျားเจ้าဘုံကြီးเจ้าနဲ့အတူနေအိမ်ရာချီကိုစစ်တပ်ကမိရှုခဲ့တာလို့ဒေသခံတွေကပြောပါတယ်ဒီဖျားเจ้าကနှစ်သက်တမ်း129နှစ်ရှိပြီဖြစ်ပြီးအဲ့ဒီထဲမှာဗိမာန်တော်ဖျားရှိခိုးเจ้าကောင်းငင်ဘုံကိုပင့်ဆောင်ခြင်းခံရတယ်မေတော်သခင်မဖျားเจ้าဖျားเจ้าခေါင်းလောင်းစဉ်အပါအဝင်အစာဦးခုနှစ်လုံးမိရှုဖျက်ဆီးခံရတယ်လို့ဆိုပါတယ်ချမ်းသာကျေးရွာဟာပေါ်တူဂီအနွယ်ဝင်နေတဲ့ကျေးရွာတစ်ခုဖြစ်ပြီးဖျားရှိခိုးเจ้าကို1894ခုနှစ်မှာစတင်တည်ထောင်ခဲ့ပြီး2018ခုနှစ်ကမြမရှိဟောင်းအမွေနဲ့အစာဦးဖြစ်သတ်မှတ်ခံခဲ့ရတဲ့နေရာလေးဖြစ်တယ်လို့ဒေတာကန်တွေကပြောပါတယ်။စကိုင်းတိုင်းဒေတာတဲ့ခရီးရန်ဖျားရှိခိုးเจ้าနေတာမကဗုဒ္ဓဘာသာဘုန်းကြီးเจ้าတွေလည်းမိရှုခံထားရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းမှာကန့်ဘလူးမြို့မှာဘုန်းကြီးเจ้าတစ်เจ้าဒီပဲရင်မြို့နယ်မှာ၄เจ้าနဲ့ဇန်နဝါရီလအတွင်းမှာရှေဘုံမြို့နယ်ကဘုန်းကြီးเจ้า၃เจ้าလည်းမိရှုခံထားရတယ်လို့စစ်ဆောင်ကူညီသူတွေကပြောပါတယ် UCA ရဲ့သတင်းလွှာထဲမှာပုပ်ယဟန်မင်းကြီးဖရန်စစ်နဲ့မြန်မာနိုင်ငံကဘုန်းကြီးတွေကလူသက်နဲ့ဂုံတိတ်ခါကိုလေးစားကြဖို့အချိန်ချင်းတောင်းဆိုခဲ့ပြီးဝိပုနေရာတွေပါဝင်เจ้าတွေနဲ့ဆေးရုံတွေကိုတိုက်ခိုက်တာတွေအဆုံးသတ်ဖို့တောင်းဆိုနေတယ်လို့လည်းဖော်ပြထားပါတယ်စစ်တပ်ဘက်ကတော့ချမ်းသာရွာဖြစ်စဉ်နဲ့ပတ်သက်လို့သတင်းထုတ်ပြန်ထားတာမရှိသေးပါဘူးအာနာသိန်းကောင်းဆောင်တွေထံတရှိုးဆော့ဝဲရောင်းချရာမှာပါဝင်ခဲ့တယ်လို့မှတ်တမ်းတွေကဖော်ပြပြီးနောက်အစ္စရေးကုမ္ပဏီတစ်ခုနဲ့တာဝန်ရှိသူတွေဟာမြန်မာပြည်သူတွေကိုတပ်ဖြတ်မှုမှာပါဝင်ခဲ့တယ်လို့စွပ်စွဲခံခဲ့ရပါတယ်မြန်မာနိုင်ငံမှာအာနာသိန်းမှုမဖြစ်ပွားခင်အစ္စရေးအခြေဆိုင်ကော့နိုက်ဆော့ဝဲလီမိတက်ဟာမြန်မာအစိုးရဘက်ဆက်သွယ်ရေးလုပ်ငန်းကိုဇားဖြတ်ဖမ်းယူရေးပစ္စည်းကိရိယာများရောင်းချဖို့တင်ဒါအောင်မြင်ခဲ့ကြောင်းရိုက်တာသတင်းဌာနကဆိုပါတယ်ရိုက်တာသတင်းဌာနဟာအဆိုပါကိစ္စနဲ့ပတ်သက်တဲ့စာရွက်စာတမ်းကိုလေ့လာသုံးသပ်ခဲ့ပြီးနောက်အခုလိုမျိုးဖော်ပြခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံကိုကာကွယ်ရေးဆိုင်ရာဤပညာတွေမယောင်းချဖို့အစ္စရေးတရားရုံးချုပ်က2018ခုနှစ်မှာဆုံးဖြတ်ချက်ကိုချိုးဖောက်ပြီးရောင်းချခြင်းဖြစ်ပွဲရှိနေတယ်လို့သိရပါတယ်။အစ္စရေးအစိုးရကလည်းကာကွယ်ရေးဆိုင်ရာပို့ကုန်တွေတင်ပို့မှုကိုမြန်မာနိုင်ငံအပေါ်ပိတ်ပင်ထားကြောင်းအကြိမ်တိုင်ပြောဆိုခဲ့ဘူးတယ်လို့သိရပါဗျ။ Israel လူခွင့်ရဲ့ရှင်နေတူဖြစ်သူ Itemat ကအဆိုပါကိစ္စကိုစုံစမ်းစစ်ဆေးပေးဖို့တိုက်တွန်းတောင်းဆိုထားပြီး Israel ဤပညာကုမ္ပဏီပါဝင်အမည်မဖော်လိုတဲ့ Israel ကာကွယ်ရေးဝန်ကြီးတာဝန်ရှိသူတွေနိုင်ငံခြားရေးဝန်ကြီးဌာနတာဝန်ရှိသူတွေအဆိုပါတင်နာစာချုပ်ကိစ္စကိုကြီးကြပ်ခဲ့ကြောင်းဆိုပါတယ်။အဆိုပါကိစ္စနဲ့ပတ်သက်ပြီး Israel Software ကုမ္ပဏီဖြစ်တဲ့ Connight စစ်ကောင်စီနဲ့မြမဆက်သွယ်ရေးလုပ်ငန်း MPT တို့ဟာတစုံတရာတုံ့ပြန်ခြင်းမရှိသေးကြောင်းရိုက်တာသတင်းဌာနကပြောပါရယ်။ဒါအပြင်အစ္စရေးရှေ့နေချုပ်အစ္စရေးကာကွယ်ရေးဝန်ကြီးဌာနအစ္စရေးနိုင်ငံခြားရေးဝန်ကြီးဌာနတို့ဟာလည်းအဆိုပါကိစ္စနဲ့ပတ်သက်ပြီးမှတ်ချက်ပြုပြောဆိုခြင်းမရှိသေးကြောင်းသိရပါရယ်။ကော့နိုက်ကုမ္ပဏီကထုတ်လုပ်တဲ့ဈာဖြတ်ထောက်လန်းရေးပစ္စည်းကိရိယာကိုမြမဆက်သွယ်ရေးလုပ်ငန်း MPT ကစမ်းသပ်ထားပြီးဖြစ်ကြောင်းအဆိုပါကိစ္စကိုသိရှိသူနှစ်ဦးကပြောဆိုထားကြောင်းရိုက်တာသတင်းကဖော်ပြထားပါရယ်။ကော့နိုက်ကုမ္ပဏီနဲ့အမည်မဖော်လိုတဲ့ကာကွယ်ရေးဝန်ကြီးဌာနနဲ့နိုင်ငံခြားရေးဝန်ကြီးဌာနမှတာဝန်ရှိသူတွေဟာမြန်မာနိုင်ငံကလူသားမဆန်တဲ့ရာဇဝတ်မှုတွေကိုကူညီတဲ့သဘောတူညီချက်တွေကိုကြီးကြပ်ခဲ့တယ်လို့သူကဆိုပါရယ်။တရှို့ဆော့ဝဲဆိုတာအာဏာပိုင်တွေကိုဆက်သွယ်ရေးနဲ့အင်တာနက်ကုမ္ပဏီတွေရဲ့အကူအညီမပါဘဲဖုန်းခေါ်ဆိုမှုတွေကိုကြားဖြတ်နားထောင်တာစာသားတွေကိုကြည့်ရှုတာအီးမေးလ်တွေစစ်ဆေးတာနဲ့အသုံးပြုသူရဲ့တည်နေရာကိုခြေရာခံနိုင်အောင်လုပ်ပိုင်ခွင့်တွေပေးရတာဖြစ်ပါတယ်အာဏာသိမ်းမြန်မာစစ်ကောင်စီကပြည်သူတွေကိုအနိုင်ကျင့်တပ်ဖြတ်ရမှာအသုံးပြုတဲ့စစ်လက်နက်တွေထုတ်လုပ်နိုင်ဖို့ဝိုင်းကူညီနေတဲ့အထက်မှာအမေရိကန်ဥရောပနဲ့အာရှအခြေစိုက်ကုမ္ပဏီတွေပါဝင်နေတယ်လို့လေ့လာစောင့်ကြည့်သူတွေကပြောပါတယ်
အနာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံရဲ့စစ်လက်နက်ပစ္စည်းထုတ်လုပ်ရေးလုပ်ငန်းဟာပုံမှုဖွံ့ဖြိုးတိုးတက်လာပြီးအနည်းဆုံးနိုင်ငံပေါင်း73နိုင်ငံကကုမ္ပဏီတွေကမြန်မာစစ်တပ်ကိုပြည်ရဲမှာကိုပိုင်လက်နက်များထုတ်လုပ်နိုင်အောင်ကူညီပံ့ပိုးပေးခဲ့ကြောင်းလွတ်လပ်တဲ့နိုင်ငံတကာစုံစမ်းစစ်ဆေးရေးဖွဲ့စံကျင်သူများကပြောပါရယ်ကုလသမဂ္ဂရဲ့ထင်ရှားတယ်လူခွင့်ရေးဆောင်
Yama, Api Amya Kuninirelu, Matsa Pige Tabi, Eri Gomire, Tasanya, Nanya Soya Atidiga, A Ye, you don't be a kind travel, Titan Ketaware, Piente, Samani, Teo, Inia, Russia, Singapune, Americano Apawe, Nanyamo Satonguga Gomireha, Yamasa Yelanadri, Tolo Ye Etra, A Ye de Lu at the Tau Pam Murigo, Wango Pamu Pinirelu. Yuma a ye a two example gansi. Second ye, Sanoila sets out your netopian jama pop ya tarap jabare. Lonzo ye to periha, Sanapia durine. Sagansi go, Lenakan San Jindu, O Surigo, Pio Queen Yama. Pirinto Lenam Yago, don't you get out? Yuma a ye a two example gansi gap yoare. Yuma nangama, Anna de Mupiwa gave me now by. Luvon the town coniazo de song get the low. Luvon the town don't nonzo, fancy tainting tartal. မြန်မာနိုင်ငံရဲ့အခြေအနေများကိုကြီးဆောင်ရှောက်ရေးဖွဲ့ကပြောပါရယ်မြန်မာနိုင်ငံမှာအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံအချို့ဟာမြန်မာစစ်လက်နက်ပစ္စည်းထုတ်လုပ်ရေးဒါမှမဟုတ်လက်နက်ကုန်သယ်ရေးမှာပါဝင်တဲ့ကုမ္ပဏီများလူပုတ်ကူများကိုပြစ်မှတ်ထားပြီးပိတ်ဆို့မှုချမှတ်ခဲ့တဲ့အတွက်မြန်မာစစ်တပ်ရဲ့ပြည်တွင်းစစ်လက်နက်ပစ္စည်းထုတ်လုပ်မှုပုံမှုဖွံ့ဖြိုးလာခြင်းဖြစ်က
ကာကွယ်ရေးဝန်ကြီးဌာနရဲ့ပေါ့ကြားလာတဲ့အတုံးစီတွေလည်းပါဝင်နေပါတယ်။တရုတ်အစိုးရဘက်နိုရင်ကိုကုမ္ပဏီဟာစစ်ကောင်စီကိုကုန်ကျန်းထောက်ပံ့တဲ့အဓိကနေရာကနေပါနေတယ်လို့အစီရင်ခံဆောင်မှအထူးဖော်ပြထားပါတယ်။အာဏာသိမ်းစစ်ကောင်စီဟာစစ်လက်နက်တွေတုံးပြီးအယက်သားပြည်သူတွေကိုတပ်ဖြတ်တာလူခွင့်ရေးချိုးဖောက်မှုတွေကျူးလွန်နေတာကြောင့်ဒီလိုကမ္ဘာကုမ္ပဏီကြီးတွေအနေနဲ့ စစ်ကောင်စီနဲ့စီးပွားရေးလုပ်နေတာတွေကိုချက်ချင်းရတန်းဖို့လဲတောင်းဆိုထားပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်နိုင်ငံတကာကတံခတ်ပိတ်ဆို့မှုတွေလုပ်နေပေမယ့်မြန်မာစစ်တပ်ဟာအဲ့ဒီလိုတံခတ်ပိတ်ဆို့မှုတွေလက်နက်ရောင်းဝယ်ရေးပိတ်ဆို့မှုတွေကိုတောင်းခံနိုင်ဖို့ပြည်တွင်းမှာတွေကိုပိုင်လက်နက်ထုတ်နိုင်တဲ့စက်ရုံတွေကိုငွေကြေးအမြောက်အများသုံးပြီးနှစ်ပေါင်းများစွာကလေးကတိစောက်ထားတာဖြစ
ပြည်တွင်းဒေသအစုံမှာမိုးစပအတွက်နှုန်းရုံနေကြဆင်းခဲ့ခြင်းဈေးကွက်ဝယ်လိုအများနေတာကြောင့်ပြည်တွင်းစံစည်းတွေထပ်မံမြင့်တက်လာနေပါတယ်။ပြည်တွင်းစားသုံးတဲ့စံချောစည်းတွေပြင်ပြပတင်ပို့တဲ့စံချအမျိုးအစားတွေပါအခုရပိုင်းတွင်ထပ်မံမြင့်တက်လာတာပါ။ရွှေဘိုပေါ်စံစံချောစည်းတအိတ်ကိုငွေကျပ်၈၀၀လောက်ထိတုံးရအတွင်းမြင့်တက်လာပြီးတော့ ပြပပုတ်စံချံအမျိုးအစားအမထပါဝင်စံနဲ့စံမျိုးအစားတွေကလည်းတအိတ်ကိုငွေကျပ်၂၀၀၀ကနေ၅၀၀ကျပ်အထိထပ်မံမြင့်တက်လာပါတယ်။အခုလိုပြည်တွင်းစံစည်းမြင့်တက်လာရခြင်းကဈေးကွက်အတွင်းကစံဝယ်ယူမှုများလာတာပြပကိုစံရောင်းချမှုပုံမှန်အတိုင်းရှိနေတာလောင်လက်တွေရဲ့ဝယ်ယူစုဆောင်မှုတွေရှိနေတာအခုနှစ်မှာဒေတာအစုံကမိုးစံအသစ်ဝင်ရောက်မှုလျော့နေခဲ့တာစတဲ့အချက်တွေကြောင့်ဖြစ်တယ်လို့စံကုန်တဲ့အချက်
ဝယ်ယူတင်သွင်းရတဲ့စိုက်ပျိုးရေးသွင်းရဆူတွေကြီးမြင့်နေတာဒေတာအတွင်းမတည်ငြိမ်မှုတွေကြောင့်နိုင်ငံတော်ဝန်စပါးဆိုင်ဧကရေရောင်းနေလာပြီးစံထွက်ရှိမှုနည်းလာတာစတဲ့အချက်တွေကပြည်တွင်းစံစည်းနှုန်းတွေတရရိပ်မြင့်တက်လာစေခဲ့ပါတယ်အဲဒီလိုစံစည်းတွေမြင့်တက်နေပြီမယ်လက်နက်ကင်ဒေါ်လာရေးပြင်းထန်နေတဲ့အညာဒေတာမှာတော့လေသမားတွေဟာမလုံခြုံမှုတွေတည်ယူပို့ဆောင်ရေးခက်ခဲမှုတွေစီးနှ
ကျွန်တော်တို့ရဲ့ဆန်းစပါးတင်းချုပ်ကရွှေဘိုပေါ်ဆန်းတဲ့အိတ်ကိုပြင်ပပေါက်ဆင်းနဲ့တိတ်မကွာတဲ့ဆင်းနှုန်နဲ့ရောင်းချပေးခဲ့ရပူပါတယ်။2022ခုနှစ်ကတက်ခဲ့တဲ့ဆန်းစင်းနှုန်တွေဟာအခုနှစ်တည်းပြန်ကျတာမျိုးမရှိပဲတဲ့အိတ်ကိုကျပ်တန်းကျော်လောက်ထပ်မံမြင့်တက်လာတဲ့အတွက်ပြည်သူတွေအပြင်ဆန်းရောင်းချနေရသူတွေအနေနဲ့
လို့တလောက်မှာရုပ်မရနိုင်တဲ့အခြေအနေကြောင့်ဈေးကွက်အတွင်းမှာလည်းအတော်လေးကြက်ရိုက်ခတ်နေတယ်လို့သိရပါဗျ။ရေထွက်ကုန်တင်ပို့ရောင်းချခြင်းကနေရရှိလာတဲ့ငွေဈေးကိုတရုတ်ရန်ငွေ၃ဟုတ်ထိုင်းဘတ်ငွေတို့နဲ့နိုင်ငံတော်ကိုအခွန်အခပေးသွင်းနိုင်တယ်လို့သိရှိရပါဗျ။အဆိုပါရွာနဲ့ဘတ်ငွေအသုံးပြုအခွန်အခပေးသွင်းခြင်းကိုတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ထက် ရေထွက်ကုန်တင်ပို့ခြင်းကနေရရှိတဲ့ပို့ကုန်ရငွေပေါ်တာတက်ရောက်မှုရှိတာပါ။လက်ရှိဒေါ်လာလိုအပ်ချက်ကိုရှော့ချနိုင်ဖို့တရုတ်နဲ့ထိုင်းနိုင်ငံနဲ့ဆက်ကုန်သွယ်ရေးမှာယွမ်နဲ့ဘတ်ငွေကိုအသုံးပြုပေးချေခွင့်ပြုထားသလိုအခွန်အခတွေကိုလည်းယွမ်ဘတ်နဲ့ပေးချေဖို့ခွင့်ပြုထားခြင်းလည်းဖြစ်ပါတယ်။အခောက်ကုန်ဦးစီးဌာနကရရှိတဲ့ကုန်သွယ်မှုအချက်အလက်တွေအရနှစ်ထောင်၂၂နှစ်ထ
ံရရှိထားတယ်လို့စစ်ကောင်စီရဲ့စစ်ဘွားကူတန်းကထုတ်ပြန်ထားချက်တွေအရသိရပါတယ်။ရေထွက်ကုန်တွေကိုတရုတ်၊ထိုင်းနဲ့ဒေသတွင်းနိုင်ငံတွေအပြင်ဂျပန်နဲ့ဥရောပနိုင်ငံတို့ရဲ့ဝယ်လိုအားရှိနေပြီးပင်လယ်ရေကြောင်းကနေတင်ပို့နေရသလိုမူဆယ်၊မြောက်ရီ၊ကော့တောင်၊စစ်တွေ၊ဘိတ်၊မောင်နှုံစတဲ့နယ်စပ်လမ်းကြောင်းတွေကနေလည်းတင်ပို့ရောင်းချနေပါတယ်။တရုတ်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်မြန်မြန်ဆန်ဆန်ပြန့်နှံ့နေပြီးကမ္ဘာနိုင်ငံတွေကလည်းတရုတ်နိုင်ငံမှခီးသွားတွေပေါ်ကန့်သတ်ချက်တွေပြုလုပ်နေပါတယ်။ဂျပန်နဲ့တောင်ကိုရီးယားကတရုတ်ခီးသွားတွေကိုကန့်သတ်ချက်တွေတတ်မှတ်ထားတာကြောင့်တရုတ်နိုင်ငံကလည်းအဲ့ဒီနှစ်နိုင်ငံမှခီးသွားတွေကိုဗီဇာထုတ်ပေးမှုရပ်ဆိုင်းလိုက်ပါတယ်။ဝင်ပေါက်တွေမှာအစီအမံတွေအကောင့်ထဲပေါ်နေပေမယ့်နိုင်ငံတကာခီးသွားတွေလာရောက်တာမရပ်တန့်သွားဖို့ကြိုတင်အစီအမံတွေလှုပ်ဆောင်နေပါတယ်။ကိုရိုနာဗိုင်းရပ်စ်တံပြန်အစီအမံဆိုရာထက်အခြားအကြောင်းရင်းတွေကြောင့်တရုတ်နိုင်ငံကဗီဇာထုတ်ပေးမှုကန့်သတ်တာဖြစ်ပါတယ်လို့ဂျပန်နိုင်ငံသားရေးဝန်ကြီးဟာရာရှိယိုမဆာကပြောပါရယ်ဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေမှခီးသွားတွေအတွက်ဆက်ရောက်ကန့်သတ်ချက်အသစ်တွေကိုတရုတ်နိုင်ငံကကြေညာခဲ့တာဖြစ်ပါတယ်ကမ္ဘာနိုင်ငံတွေကကိုဗစ် -19 ကပ်ရောဂါကိုအကြောင်းပြပြီးတရုတ်နိုင်ငံကိုပြစ်မှတ်ထားတဲ့စီကံမိုင်းဆိုင်ရာအဝင်ကန့်သတ်ချက်တွေတတ်မှတ်ခဲ့ပါတယ်တရုတ်နိုင်ငံကအဲ့ဒီလိုကန့်သတ်တာကိုပယ်ချပြီးတံပြန်အစီအမံတွေလှုပ်ဆောင်မှာဖြစ်ပါတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်မန်ပင်ကပြောကြားခဲ့ပါတယ်။တရုတ်ပြည်မှာကြီးမားရောက်လာတဲ့ခီးသွားတွေဟာဂျပန်နိုင်ငံမှာ82နှစ်ရည်အတွင်းကိုဗစ် -19 ကင်းစင်ကြောင်းအထောက်အထားတရက်ပြသရမှာဖြစ်ပါတယ်။ဇန်နဝါရီလ12ရက်နေ့မှစပြီးမကောက်မှလာရောက်တဲ့ခီးသွားတွေကိုလည်းအလားတူကိုဗစ် -19 ကင်းစင်ကြောင်းအစီအမံတွေတတ်မှတ်ဖို့ဂျပန်နိုင်ငံကစီစဉ်နေတာဖြစ်ပါတယ်ရုရှားနိုင်ငံရဲ့စီးပွားရေးဟာမျှော်မှန်းထားတာထက်ပိုမိုကောင်းမွန်တဲ့အခြေအနေမှာရှိနေပြီးဆက်လက်တည်ငြိမ်နေမဲ့လမ်းကြောင်းပေါ်မှာရှိနေကြောင်းရုရှားသမ္မတပူတင်ကပြောကြားလိုက်ပါတယ်ရုရှားနိုင်ငံရဲ့အဓိကစီးပွားရေးအညွန်ကိန်းများအားလုံးဟာနိုင်ငံအတွင်းစီးပွားရေးပိုမိုတည်ငြိမ်မှုတွေကိုညွန်ပြနေကြောင်းရုရှားသမ္မတပူတင်ရဲ့အဆိုအရသိရပါတယ်ပူတင်ကရုရှားနိုင်ငံရဲ့စီးပွားရေးဟာတည်ငြိမ်နေပါတယ်။ဒါအပြင်ပြိုင်ဘက်တွေသာမကကျွန်တော်တို့ကိုယ်တိုင်ခံမှန်းထားတာတွေထက်လည်းအများကြီးပိုကောင်းပါတယ်။အဲ့ဒီအညွန့်ကိန်းတွေတဲ့ကတစ်ခုဖြစ်တဲ့အလုံးလက်မဲ့ကိစ္စဟာသမိုင်းဝင်အနေဆုံးခြေအနေကိုရောက်ရှိနေပါပြီ။ပြီးတော့လေငွေကြေးဖောင်းပွားမှုနှုန်းကမျှော်မှန်းထားတာထက်နည်းနေပြီးကြာဆင်းတဲ့လမ်းကြောင်းကိုပြသနေပါတယ်လို့ပြောဆိုခဲ့ပါတယ်။ရုရှားနိုင်ငံမှာငွေကြေးဖောင်းပွားမှုနှုန်းဟာ2022ခုနှစ်မှာ17.9%ခိုင်နှုန်းရှိပေမဲ့2023ခုနှစ်ပထမ3လပတ်မှာ900ခိုင်နှုန်းဝင်းကျင်သို့ကျဆင်းသွားနိုင်ပွဲရှိကြောင်းပူတင်ကမှတ်ချက်ပြုပြောဆိုခဲ့ပါတယ်။ပူတင်ကရုရှားနိုင်ငံရဲ့စီးပွားရေးဟာစိုက်ပျိုးရေးနဲ့ဆောက်လုပ်ရေးအပြင်စက်မှုကုန်ထုတ်လုပ်ငန်းတွေမှာပါမြင့်တက်လာပါတယ်။ဒါကြောင့်အလုံးချုံငုံကြည့်မယ်ဆိုရင်ဒီအခြေအနေဟာတည်ငြိမ်ရုံသာမကပဲအဆင်မပြေမှုတွေရှိခဲ့မယ်ဆိုရင်တော့အတော်လေးကိုကျေနပ်စရာကောင်းတဲ့အခြေအနေတစ်ခုပါပဲလို့ပြောဆိုခဲ့ပါတယ်။ရုရှားနိုင်ငံရဲ့ဗဟိုဘဏ်နဲ့စီးပွားရေးလုပ်ငန်းဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနတို့ကငွေကြေးဖောင်းပွမှုနှုန်းဟာ700ခိုင်နှုန်းကျော်အထိရှိလာမယ်လို့မျှော်မှန်းထားကြပေမဲ့2022ခုနှစ်မှာရုရှားနိုင်ငံရဲ့ငွေကြေးဖောင်းပွမှုနှုန်းဟာရခိုင်ခံမှန်းထားတာတက်ပိုမိုလျော့နေခဲ့ကြောင်းလည်းသိရပါဗျ။ယူကရိန်းပေါ်ရုရှားရဲ့တိုက်ခိုက်မှုများနဲ့ပတ်သက်ပြီးအနောက်အုပ်စုများရဲ့ပိတ်ဆို့အရေးယူမှုတွေကြောင့်ပြီးခဲ့တဲ့နှစ်ပထမနှစ်ဝက်မှာစားသောက်ကုန်စည်းနှုန်းတွေဟာပိုမိုမြင့်တက်လာခဲ့ပါဗျ။2022ခုနှစ်ဧပြီလမှာရုရှားနိုင်ငံရဲ့ငွေကြေးဖောင်းပွားမှုနှုန်းဟာ 19.83 ခိုင်နှုန်းထိမြင့်တက်လာခဲ့ပေမဲ့နောက်လာတွေမှာတော့တဖြည်းဖြည်းကျဆင်းသွားခဲ့တာဖြစ်ပါတယ်။
A good disabigarado. Now, so ya see why you didn't tell your river to party. Dinner disamugo, the lawn never yanavia's shame.